မငယ်နဲ့ဆင်းရဲမှုကမင်းရဲ့ရန်သူမဟုတ်ဘူးအမြဲတမ်းမင်းဘဝကိုတိုက်ခိုက်နေမဲ့ပတ်ဝန်းကျင်ဟာမင်းရဲ့ရန်သူဘဝရဲ့ဒဏ်ရာတွေကိုစိတ်ခွန်အားအဖြစ်ပြောင်းလဲမယ်ကျောင်းစာအုပ်တွေထက်အထုပ်တွေကပိုလေးတယ်ဘောပင်ကိုချပြီးအလုတ်တွေကိုငါရွေးခဲ့တယ်အမင်းမျက်ရည်တွေနဲ့မီးဖိုချောင်က6ကတ်နေတိတ်ကန်ကိုပုံမချပဲငါဘဝငါစူးစမ်းနေချို့တွေကပျော်နေကြလဲငါကတော့ရုံးကန်စေချို့တွေကပျော်နေကြလဲငါကတော့ရုံးကန်စေငါဘဝကဆင်းရဲပေမဲ့လမ်းကျမ်းရင်လက်ဆက်ရှောင်မယ် Yeah လက်ဘဝကဒဏ်ရာတွေကငါအတွက်တော့ခုံဓာတ်တွေခုံပုတ်တွေဝန်းကျင်ကငါကိုတွေ့ရင်ဝေးဝေးကရှောင်ကြတယ်ငါပုံစံကဆင်းရဲနေတော့သူတို့ငါကိုလောင်ကြတယ်ဒါပေမဲ့ငါပုံစံနဲ့ငါအိမ်အတွက်စ조사ပြင်ငါကြောပြင်ကနာကျင်မှုကမိသားစုအတွက်ထမင်းတစ်နက်ပဲငါကြောပြင်ကနာကျင်မှုကမိသားစုအတွက်ထမင်းတစ်နက်ပဲငွေရှိမှပေါင်းသိခြင်းနဲ့ဘော်ဒါတွေကတက်တစ်နက်ပဲငွေရှိမှပေါင်းသိခြင်းနဲ့ဘော်ဒါတွေကတက်ရှိတယ်အဲ့လိုကောင်းတွေအပေါင်းအသင်းမလုပ်ပဲငါသမိုင်းငါရေးကြည့်မယ်စိတ်ဓာတ်တွေကြတဲ့ညမှာဆေးလေးတစ်လိပ်ကိုပေါ်ပြူမိခိုးတွေကြားကနာကျင်မှုကိုငါမမှုသူမရဲ့ကယူဆိုင်မှုထပ်ပူဒီမြဲတဲ့ငါရဲ့အဖော်မင်းတို့လောက်စားမတတ်ပေမဲ့တေးချတော့နားလေတဲ့ဘယ်နှနာကြီးအလုတ်လုံးမှစားဝတ်နေရေးဖူလုံးမဲ့ဘဝကြရတဲ့သင်ခန်းစာတွေရေးပြမှရေးထားတဲ့ပွဲဝစ်စုံမရှိပေမဲ့ပေးရင်နေတဲ့အင်ကြီးရှိတယ်ငါလုံအားနဲ့လာစာကငါမာနကိုထိမ့်ပေးတယ်ရှင်တန်ချင်းရဲ့အနုပညာကိုလမ်းပေးမှငါသင်ယူတယ်မူရစေဝလုံးဝရှောင်တဲ့မိသားစုအတွက်ငါရှိတယ်လဲကြရင်ပြန်ထားနိုင်မဲ့ခွန်အားတွေငါမှရှိတယ်မိသားစုဆင်းရဲပေမဲ့ကံငါပါတော့ငါလုံးနဲ့အနာဂတ်တွေတောက်ပဖို့လည်းမလျှော့ပဲငါစ조사မယ်နေပူထဲမှာချွေးတွေဆိုလဲငါမာနကမိုးမြေပဲခြေလန်းတိုင်းကလေးလံနေလဲရီမန်းချက်စီငါဆက်လျှောက်မယ်တနေ့စာအတွက်တနေ့ယုံရင်ဘဝကိုအနိုင်တိုက်လူတော့မတိုးတဲ့အဝတ်အစားလဲငါပုံစံကိုငါကြိုက်ပတ်ဝန်းကျင်ရဲ့အကြည့်စူးတွေငါအတွက်တော့အင်အားပဲအထင်သေးတဲ့စကားလုံးတိုင်းကိုအောင်မြင်မှုနဲ့တုံ့ပြန်ပြည့်နေမဲ့အိမ်ညာမစ조사ရင်နာဂတ်ကိုငါမျောလင့်မောပန်းတဲ့စိတ်သက်တွေကိုဆွဲသက်တီးနဲ့ငါဆင်းလက်ဖက်ရည်ဆိုင်ကသချင်းတန်တွေငါအတွက်တော့ဝေးကြီးငါတွေးထဲမှာမိသားစုအတွက်ရှာဖွေရမယ်ငွေကြီးလမ်းဘေးကပုံမုံတွေကြာငါအိမ်မက်ကိုပြိုးထောင်ဘဲလောက်ပဲမောင်နေပါစေတနေ့တော့ငါတောက်ပေါက်အောင်ဒဏ်ရာတွေနဲ့မာရှွတ်တွေကဘဝကပေးတဲ့စုတဲ့စိတ်ငါသမိုင်းကိုငါကိုယ်တိုင်ရေးပတ်ဝန်းကျင်ကိုငါမယူမျက်ရည်တွေကိုအန်ချိတ်မျိုးရင်ပြုံးပြဖို့ငါတင်ယူဘဝဆိုတဲ့စာမေးပွဲမှာအမတ်ပြေရဖို့ငါပူလဲကြတိုင်းပြန်ထိုင်ဖို့ငါခြေထောက်တွေခိုင်မာတဲ့ရှုံးမပေးတဲ့စိတ်ဓာတ်နဲ့အောင်ပွဲစီငါလာနေတယ်မုံမလင်းငယ်တွေကငါတနေ့ငါလိုချင်တဲ့ဘဝငါရအောင်ဖန်တီးမယ်